ဘာလုပ်နေလဲ ဘယ်နဲ့လဲ ညလုံးနေမွေးရမှာမွေးရတော့ဘယ်လောက်ရ ဒီနေ့ကို9000ကျဲ 9800 9000ကျဲ 9800လောက်လို့လား အလောက် ဘယ်လောက်လားဘယ်လောက်9000ပေးမယ်အပွားပေးမယ်ကျွန်တော် မေ ပေးဘူးအဲ့တော့1000ပေးမယ်အပွားပေးမလား မေ မပေးသေးဘူးလားဟာ1000ဝယ်ပေးမယ်အပွားပေးမလား မေ ဟို1000 မေ ပေးမယ်1000နဲ့ဈေးတက်သွားတယ်အောင်ပေးပေါ့ ပေးမယ် ပေးမလားโอเคကျွန်တော်နဲလိုက်အာโอเคဆိုတော့ဘယ်လောက်နဲ့ဈေးကြီးပါတယ် 2000 2000နဲ့ဈေးကြီးပါတယ်โอเคဒီတော့ဒီချစ်တော့ချစ်တော့ငါဘယ်လောက်လဲ အလောက်က 2000ပဲ2000ပဲလားကျွန်တော်လည်းရထည့်ပြီနောက်တစ်ချက်ထပ်ပြီနောက်တစ်ချက်ထပ်ပြီအာကျေးဇူးတင်ပါတယ်ဦးလေးဆင်ပြပါစေဦးလေးလည်းဟာဒီလေရောင်းနေရလားဟမ်ရောင်းတာဈေးရောရလို့လားအချင်းနဲ့တော့ပြန်ရောင်းတာ9000ပြီးမှအဝါပြီးမှတော့ သားလေးဟဲ့အားရွယ်ပေးတာပဲ ပြီးမှလား ဟိုမေတ္တာ ဟုတ်ပါလိမ့် သားလေးပဲလား အော်ဟို ချစ်တာပဲသားလေး ရောတော့နောက်တစ်ချက်အိုး ဘယ်သားလေးချစ်တာ ဟာလားတားယူချစ်တာ သားလေးပဲ အိုးအဆင်ပြေတာဟုတ်ကလို့လို့ မေဘွားကိုကြည့်တာသားလေး ဟုတ်လားအခုတောက်ဘယ်နှချက်နင်းလိုက်တာ တစ်ချက် နှစ်ချက်နင်းလိုက်တာနှစ်ချက်နင်းလိုက်နောက်တော့3ရက်ထပ်ယူလိုက်နောက်တစ်ချက်နင်းအော် စိတ်မဆိုးနဲ့နော် အော်တားမစိုးဘူးလေ ဆိုးပါ နောက်ထပ်3ရက်ထပ်ယူလိုက်ဗျာ သားငယ်ရဲ့သားကလည်းတုံးနေလို့ အော်တားငယ်ရတယ်တားငယ်ကြိုက်တာရှာသုံးလို့ရကြီးအဆင်ပြေလား ကြည်ပါလေသားလေးရဲ့ကျေးဇူးတင် အော်ရပါတယ်ဗျာ တွေ့ခေါ်ပါသားလေးကိုလေ ဆိုတော့နောက်ချက်ပြီ သားလေးကျမ်းမှာချမ်းသာပါစေ ရော့ဗျာ သားငယ်တို့ကိုထားပါ အော်ရပါတယ်တောင်းတော့ဒီမှာရှိသေးတယ်အဆင်ပြေလား ကြည်ပါလေ ကျေးဇူးတင်ပါတယ် ဒီကသားလေးလည်းကျမ်းမှာချမ်းသာပါလေ အော်ပြည့်ရစုနဲ့ပြပါလေဗျာပြည့်ကျေးဇူးစင်ပြပါသေးကြီး သားလေးပေးတဲ့ချစ်ပြပါစေသားငယ် ဟုတ်ကဲ့ပါဆိုတော့ဒီ season လေးကိုတော့ကျွန်တော်တို့ရောင်ကြီး channel ရဲ့ဖောင်တာပေါ့ပြောရမယ်ဆိုရင်ကိုကြီးနေမျိုးဆက်ကနေပြီးတော့ကျွန်တော်ငွေကြေးအားဖြင့်ပါဝင်လှူဒန်းcollaboration လုပ်ပေးထားတာပေါ့နော်ဆိုတော့ကျွန်တော်တို့အနည်းလေးလိုက်ဝယ်တာဘယ်လိုလဲကြည့်ရတာအဆင်ပြေရလားကျေးဇူးတင်ပါတယ်